ये छुप छाए नाम रोम जाना है मिंगला वाला लोग जो अपने मार्ग खून से तब वाले ये चुनो रो चीज़ हो जाओ कम हो जाओ फिर दो ठाक खून यार ये त्यार इतना आप ही ना यू खून किसी भी ले पाप चाहे चीज़ हो जो अपने मार्ग चीमा लोग वाले चुनो दी त्यार इतना हुई ना वो चुनो सेना रे खामा टेम्बोशी दो नीति न्या सुरे चौंग याने चुनाव विंग आपसे बारे टैबोशी जो नीति न्या ना सुरे चौंग याने चुनाव विंग आपसे बारे ये नहीं चुनाव का अदर्शी ने खामा नहीं ऐसे ना चुनाव ना नाई अच्छे नाई ते गोपाल साई ने जावी में चीज रो चिंमा वो अभियों ने ना चुनाव दिखा जा रो यहाँ प्यार तक हिंदी से बीरे यहाँ रिवू जो मिनी टेडे ना चुनाव सेंजने खामा यहाँ बीरो सेंजने खामा बुआ मा जो कौसों ने अच्छे नाई रू सेंजा ने खामा တချို့ကအသက်အရွယ်နော်60ကျော်ပြီတချို့ကနော်30 40စသဖြင့်နေ့ရက်တွေကိုစဉ်းစားတဲ့အခါမှာတန်ဖိုးရှိတဲ့လှုပ်ဆောင်တဲ့လှုပ်ဆောင်အပ်တဲ့အရာတွေကိုကျွန်တော်တို့ကောင်းမွန်စွာလှုပ်ဆောင်ခဲ့တဲ့နေ့ရက်တွေရှိသလိုနော်ကျွန်တော်တို့ဘာမှမလှုပ်မဆောင်ပဲနဲ့နော်မကောင်းတဲ့အရာတွေလှုပ်ဆောင်တဲ့နေ့ရက်တွေလည်းရှိခဲ့ပါတယ်နော်ဒီလိုလေကိုယ့်ကိုယ်ကိုပြန်ပြီးတော့စဉ်းစားတဲ့အခါမှာကောင်းတာနဲ့မကောင်းတာနော်ကျွန်တော်တို့ဘယ်ဟာတွေကလုတ်တဲ့ရက်တွေကပိုများလဲဆိုပြီးတော့စင်ကြင်တဲ့အခါဒီနေ့ကျွန်တော်တို့ကောင်းတဲ့ကောင်းရကောင်းကြောင်းပေါ့နော်ဒါလုတ်တဲ့လူသားတယောက်အနေနဲ့လုတ်တဲ့လုတ်ထိုက်တဲ့အရာလေးတွေပေါ့နော်ဒါပြောခရိယံနော်ယုံကြည်သူခရိယံတယောက်အနေနဲ့လုတ်တဲ့လုတ်ထိုက်တဲ့အရာတွေကိုကျွန်တော်တို့လှုပ်ဆောင်ကြရဲ့လားနော်မိမိကိုယ်ကိုမိမိရောစိတ်ကြည်နှံ့မှုရှိရဲ့လားဆိုပြီးတော့ဒါပြန်လဲတုံ့တက်ပြီးတော့စင်ကြင်စဉ်းစားစီလိုပါတယ်မိတ်ဆွေနော်ဒီညမှာယနေ့ကျွန်တော်တို့လွန်ခဲ့တဲ့အချိန်တုန်းကတရားပီးတရားတလာပီးတလာတနေ့ပီးတနေ့ကျွန်တော်ကြော်ဖြတ်ခဲ့တယ်နော်ဒါပေမဲ့ယနေ့လာမယ့်နေ့ရက်မှာကျွန်တော်တို့နော်ဆက်လက်ပြီးတော့ကြော်ဖြတ်မယ့်အချိန်မှာအကောင်းဆုံးတော့အရာတွေနဲ့ကြော်ဖြတ်ဖို့ဒါအချိန်တန်ပြီနော်ကြော်ဖြတ်ဖို့လည်းကျွန်တော်တို့ဒါလိုအပ်တယ်ဆိုတာလေးကိုကျွန်တော်ပြန်လည်ပြီးတော့ဒါတွေးတောဆင်ခြင်တဲ့အခါမှာအထိတ်ပဲရှိတဲ့နေ့ရက်တွေပေါ့တန်ဖိုးရှိတဲ့နေ့ရက်တွေကိုကျွန်တော်တို့အကောင်းဆုံးဖြတ်သန်းဖို့အတွက်ကျွန်တော်တိုက်တွန်းခွာပေးလိုခြင်းဖြစ်ပါတယ်နော်90ခုမြောက်သောစာလံအပိုင်ငယ်7နှစ်နော်90ခုမြောက်သောစာလံအပိုင်ငယ်7နှစ်မှာပြောပြရလဲဆိုတဲ့အခါမှာအကျွန်ုပ်တို့ဒီပညာတရားကိုနှလုံးသွင်းပြီးအကြောင်းကိုယ့်နေ့ရက်ကာလကိုရေတွက်နိုင်စေခြင်းကတုံ့ပြန်တော်မူပါတယ်ဒီနေ့ကျွန်တော်တို့ရဲ့နေ့ရက်တွေကိုနော်ကျွန်တော်ရေတွက်နိုင်ဖို့အတွက်ဘုရားသခင်စီကကျွန်တော်ဉာဏ်ပညာတောင်းဖို့လိုပါတယ်ကျွန်တော်တို့ကတစ်ခါကျညှိတွားတယ်ညှိတွားတယ်နော်အစီအမပြေတဲ့အကြောင်းအရာတွေကြီးပဲညှိသွားတယ်ခါကျခက်ခဲတဲ့အကြောင်းအရာတွေပဲညှိသွားတယ်ဒါပေမဲ့ကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့နေ့ရက်ဒီကောင်းမွန်စွာဖြတ်သန်းခဲ့ကြတာဒါလေးတွေပြန်လည်ပြီးတော့စဉ်ကျင်စဉ်းစားတဲ့အခါမှာဒါဖျားရဲ့နော်အကောင်းကြီးတွေကိုရည်တွက်နိုင်တာဖြစ်တယ်ဆိုတာလေးဖော်ပြပြစီနော်အချက်တင်နေတဲ့ဒံယေလအနာဂတိကျမ်းအခန်းကြီး၄နော်အခန်းငယ်28ကနေ33ဒီဒါအားတဲ့အချိန်မှာဖတ်ရုပ်စီခြင်းပါတယ်နော်ဒီညမှာကျွန်တော်တို့ပြန်လည်စဉ်းစားတဲ့အခါမှာနော်ဒံယေလနဂတိကျမ်းเนาะဒါနေဘုခနေစာမင်းအားလုံးလဲကျွန်တော်တို့ကြားသိပြီးဖြစ်ပါတယ်ဒီเนาะအခုအဖြစ်အပျက်ကိုကြည့်တဲ့အခါမှာเนาะဘယင်ကဘဝမှာပျော်ရွှင်စွာဖြစ်သူအသက်ရှင်ခဲ့တယ်เนาะအောင်မြင်ကျော်ကြားတယ်เนาะသူနေမှာမြို့ရွာเนาะဒါငါမြို့ငါရွာငါရဲ့ဘုန်းတော်เนาะငါရဲ့ဘုန်းတကိုးတော်စသဖြင့်ပါသူငါကြီးပဲတကောကောကောပြီးတော့ဒါအောင်မြင်မှုကိုရင်မှုတဲ့အခါမှာเนาะဒါနောက်ဆုံးเนาะဘုရားသခင်ကျွန်တော်တို့เนาะဒါကျမ်းစာမှာပြောတဲ့အတိုင်းပဲလူစင်စစ်ကနေပြီးတော့ဒါသာမြတ်ဆန်းရတဲ့အခြေအနေကိုရောက်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုလိုချင်တာကယနေ့ကျွန်တော်တို့အောင်မြင်တဲ့ကြော်ကြားတဲ့အချိန်เนาะအဆင်ပြေတဲ့အချိန်မှာเนาะကျွန်တော်တို့ကျေးဇူးတော်ချီးမွမ်းဖို့မိနေမယ်เนาะမိမိလှုပ်ဆောင်နိုင်တယ်မိမိငါငါငါဆိုပြီးတော့အတွေ့အကြုံပဲတောက်လျှောက်ကျွန်တော်တွေးနေမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့เนาะဒါမကောင်းတဲ့အရာတွေဖြစ်တဲ့အတွက်ဒီကြဆုံးချင်းပေါ့တနည်းအားဖြင့်ဆုံးရှုံးချင်းတွေရောက်သွားနိုင်တယ်ဆိုတာလေးဒီဒိုင်လနဂတိကျမ်းမှာဖော်ပြထားခြင်းနဲ့ဒီဘုခ္ခနေစာအဖြစ်ကျွန်တော်တို့ပြန်လည်ပြီးတော့စဉ်ကျင်စဉ်းစားဖို့စဉ်ကျင်စဉ်းစားစရာအကြောင်းရှိပါတယ်ဆိုလိုချင်တာကယနေ့ယုံကြည်သူတွေကနော်ကျွန်တော်တို့အောင်မြင်တဲ့အချိန်ကြီးဘုရားကိုမိတဲ့အချိန်မနည်းပါဘူးနော်ကျွန်တော်တို့အောင်မြင်တဲ့ခါမှာနော်ဒါအောင်မြင်တဲ့အလျောက်ပေါ့နော်ဒါကျေးဇူးတော်မချီးမွမ်းမဲနဲ့ဒီနေ့ကျွန်တော်တို့ရဲ့ပဝင်ခြင်းမှာဒီယုံကြည်သူတွေနဲ့အတူတကွပေါ့နော်ဒါတောက်ဆမှုရခြင်းနော်ဒါစသဖြင့်အောင်ပွဲခံခြင်းဒီမျိုးကျွန်တော်ကြော်လွားခဲ့တဲ့အချိန်လဲချီးကောင်းရှိမှာပါဒါပေမဲ့ယနေ့လာမယ့်နေ့မှာအစပြီးတော့အကောင်းဆုံးဖြစ်အသက်ရှင်တတ်ဖို့အရေးကြီးတယ်ဆိုတာလေးကိုပြန်နေပြီးတော့စင်ကျင်တုံ့တက်ဖို့ဒါကျွန်တော်အနေနဲ့အနေနဲ့ဒါဝင်ကားလိုခြင်းဖြစ်ပါတယ်နော်ယနေ့လည်းကျွန်တော်တို့ကတိုက်ရိုက်ညက်ကမဆားရတော့ညာလဲပေါ့နော်ကျွန်တော်တို့ရဲ့လုပ်ငန်းကောင်းလုပ်ငန်းကိန်းငန်းတွေအောင်မြင်ခြင်းကနေပြီးဆုံးရှုံးသွားနိုင်တယ်ဆိုတာလေးကိုပေါ့နော်ဒါ
မိမောင်းထုတ်ပြနေတယ်ဒါဖော်ပြပေးနေတယ်ဆိုတာလေးကိုကျွန်တော်လည်းဒါအနည်းငယ်ဒါဖော်ပြကောင်းတဲ့ရာတစ်ခါလေကြတော့ပို့ပြီးတော့အားသာတယ်လို့ပဲဖြစ်နေပါတယ်ခါကြတော့ဒီမကောင်းတဲ့ရာကလည်းတင်းငယ်တော့အရာနေပြီးတော့အစာပြုတ်တယ်ဆိုတော့မမေ့ပါနဲ့ဒီမကောင်းတဲ့ရာပေါ့တော့ကျွန်တော်ကြာရှုံးတဲ့ရာဖျားမနစ်သက်တဲ့ရာဆိုတော့ကဒီအသေးငယ်တဲ့အရာကနေစပြီးဖြစ်ပေါ်လာတယ်ဆိုတော့ဒီနေ့ကျွန်တော်သတိပြုဖို့လိုပါတယ်နော်ခါကြတော့ကျွန်တော်ဆုံးရှုံးတဲ့အချိန်မှာနော်ဆုံးရှုံးတဲ့ကျွန်တော်ကြာရှုံးနေတဲ့အချိန်ထက်ပေါ့နော်ကျွန်တော်တို့အောင်မြင်နေတဲ့အချိန်မှာနော်ဒါမကောင်းတဲ့ရာတွေကရောက်လာတတ်တယ်။တနည်းအားဖြင့်စုံစမ်းနောက်ချက်ချင်းပေါ့နော်။ဒါကျွန်တော်တို့အောင်မြင်တဲ့အချိန်မှာသတိထားဖို့ဒါကျွန်တော်နေနဲ့ဒါနောက်တစ်ချက်ဖော်ပြလိုချင်ဖြစ်ပါတယ်နော်။နောက်တစ်ချက်ကတော့နော်ယနေ့အားနေတဲ့အချိန်မှာလည်းကျွန်တော်တို့ခွန်အားနေတဲ့အချိန်မှာနော်ဒုက္ခတွေရောက်တဲ့အချိန်မှာလည်းဒီမကောင်းတဲ့အရာတွေကနောက်မိဘဝကိုရောက်ရှိလာတတ်တယ်။အကုသိုလ်ပေါ့တနည်းအားဖြင့်ပေါ့နော်။ဒါသာသမဏေရဲ့ဒါလှုပ်ဆောင်ခြင်းတွေကျွန်တော်တို့အားနေတဲ့အချိန်မှာလည်းရောက်လာတတ်တယ်ဆိုတာလေးလည်းဖော်ပြပါစီနော်။ယနေ့အာသာချက်ကလည်းဝင်နိုင်တယ်အားနေချက်ကလည်းဝင်နိုင်တယ်ဒါပေမဲ့တော့ကျွန်တော်တို့မိမိချစ်ခင်နှစ်သက်တဲ့လူတွေစီကနေလည်းဒါရောက်လာတတ်တယ်ဆိုတာလေးလည်းသတိထားဖို့เนาะကျွန်တော်လည်းဒါပေါ်ပြလူချင်းဖြစ်ပါတယ်เนาะယနေ့ဒါမှနှစ်ရက်များမှာအတိတ်ပဲရှိတဲ့နှစ်သက်တန်ဖိုးရှိတဲ့နှစ်သက်တွေကိုကျွန်တော်တို့ပိုင်ဆိုင်နိုင်ဖို့အတွက်ပေါ့เนาะကျွန်တော်တို့ကျမ်းစာမှာလည်းပေါ်ပြထားပါတယ်เนาะဒါကျေးဇူးတော်ချီးမွမ်းပြီးတော့အသက်တာကိုအသက်ရှင်တတ်ဖို့ဒါဘုရားကပေါ်ပြနေပါတယ်ကျွန်တော်တို့နှစ်ရက်တိုင်းမှာယနေ့ဖြတ်သန်းတဲ့နေ့เนาะကျေးဇူးတော်ချီးမွမ်းပြီးတော့ဖြတ်သန်းမယ်ဆိုရင်တော့ဘုရားနဲ့သက်တော်နေတည်ကျွန်တော်ပိုင်ဆိုင်ရရှိမယ်ဆိုတာနေဒါပေါ်ပြပါစေအချက်တင်เนาะအချက်နှစ်အနေနဲ့တော့ခက်ခဲသောအချိန်မှာဘုရားသခင်ကိုရှာဖွေပါเนาะအချက်အနှစ်အနေနဲ့တော့ခက်ခဲတဲ့အချိန်မှာဘုရားကိုရှာဖွေပါเนาะယနေ့ကျွန်တော်တို့အားလုံးတော့ခက်ခဲတဲ့အချိန်တွေဖြတ်သန်းခဲ့ဘူးကြပါတယ်ဘုရားမှာเนาะအမှတ်တရနေ့ရက်များစွာလည်းရှိမှာပါတယောက်နဲ့တယောက်ကမတူပါဘူးဘုရားမှာလေခက်ခဲကြမ်းတမ်းတဲ့နေ့ရက်တွေတတိခံခိုင်းမယ်ဆိုတော့ညစွာရှိလာမှာပါဘုရားပါလေကျွန်တော်တို့ဒါအိမ်ကြောင်ပြုကာစားအရွယ်စသဖြင့်ပေါ့နော်အသက်30လုပ်ငန်းကိုင်ခန်းဝင်ကာစားအရွယ်စသဖြင့်တက်ကြီးပိုင်းပေါ့နော်ကျွန်တော်ဒီလိုဒီသူပြစဉ်းစားတဲ့အခါမှာနော်ဘုရားပါလေတတိခံစရာညစွာရှိမှာပါနော်ဒီလိုခက်ခဲတဲ့အချိန်မှာကျွန်တော်တို့ဘလို့ကြော်ဖြတ်ခဲ့လဲနော်ဒါလေးတွေပြစဉ်းစားနေကြည့်လို့ပါလေမိတ်ဆွေကျွန်တော်တက်တာပါလေတစ်ခါတစ်ချိန်လုံးကတော့ကျွန်တော်တစ်ခါလေကြတော့ခက်ခဲတဲ့အချိန်မှာဖျားကိုအားကိုးပြီးတော့ဖြတ်ခဲတဲ့နေ့ရက်တွေလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့တခါလေကြတော့ခက်ခဲတဲ့အချိန်မှာဖះကိုမေ့ပြီးတော့ဖြစ်သွားတဲ့နေ့ရက်တွေလည်းရှိမှာပါဒီအရာတွေကျွန်တော်ပြန်လည်းစဉ်းစားတဲ့အခါမှာဒီနေ့ခက်ခဲတဲ့အချိန်မှာဖះနဲ့အတူတွားခြင်းကလုံခြုံမှုရှိတယ်ဆိုတော့ကျွန်တော်တော့ပြန်လည်ပြီးတော့ဒါဘဝမှာပြန်လည်ပြီးတော့ sensitive အခါမှာတွေ့ရတာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ဘဝမှာဖះနဲ့အတူမဖြတ်တန်းခဲ့ဘူးဆိုလို့ရှိရင်လည်းဒါမှနေ့ရက်မှာတန်ဖိုးရှိတဲ့နေ့ရက်တွေအတွက်ခက်ခဲတဲ့အချိန်မှာလည်းဖះနဲ့အတူဖြတ်တန်းဖို့ကျွန်တော်အနေနဲ့ဒါပေါ်ပြလိုခြင်းဖြစ်ပါတယ်နော်တမန်တော်ဝိတုခန်းကြီးခွန်အခန်းငယ်54နဲ့နော်အခန်းငယ်60မှာလဲနော်ဖတ်ရတဲ့အခါမှာလဲဒီနော်ခက်ခဲတဲ့အချိန်မှာဖျားနဲ့ဖြစ်တဲ့အကြောင်းကိုဒါပေါ်ပြထားခြင်းကိုတွေ့ရတယ်တွေ့ရပါတယ်အားတဲ့အချိန်မှာဖတ်ရစီခြင်းပါတယ်မိတ်ဆွေနော်ဒီနေ့ဘဝမှာနော်ကျွန်တော်တို့ခက်ခဲတဲ့အချိန်မှာဖျားနဲ့ဖြစ်တဲ့လူနဲ့မဖြစ်တဲ့လူနော်ဒါတွေ့ကြုံလေးကိုကျွန်တော်နေနဲ့အနည်းငယ်ဒါဝင်ကားလို့ပါတယ်နော်ပထမအတုံပြန်တဲ့လူပါနော်ပထမလူတယောက်ကပတ်ဝန်းကျင်မှာနော်ဖျားကိုအပြစ်တင်တယ်နော်နော်ဒီနေ့မကခက်ခဲတဲ့အချိန်မှာဖျားနဲ့မဖြတ်တမ်းတဲ့လူတွေเนาะပတ်ဝန်းကျင်မှာเนาะပထမလူကတော့เนาะပတ်ဝန်းကျင်ကိုဖျားသခင်နဲ့เนาะအပြစ်တင်တတ်တယ်เนาะမှားရွံ့တော့တုတ်ပြန်မှုနဲ့တုတ်ပြန်လိုက်ပြီးတုတ်ပြန်လိုက်ဆိုတော့ပြရတယ်ဒုတိယတုတ်ပြန်မှုကြတာပါလေဆိုတဲ့အခါခက်ခဲတဲ့အချိန်မှာเนาะဒါမမိကြောင့်ဖြစ်တယ်เนาะဟောဒီလိုကြောင့်ဒီလိုခက်ခဲတာတွေကငါကြောင့်ဖြစ်ပါတယ်ဆိုပြီးပတ်ဝန်းကျင်ကို तू ကဒုက္ခမပေးဘူးเนาะဘလို့ဘာမှလည်း तू ကအပြစ်မတင်ဘူးတဲ့ဒါပြီးတော့ तू ကဖျားနဲ့ပဲဒါဆုတောင်းပြီးတော့ဖြည့်ရှင်းသွားတယ်ဆိုတာကိုတွေ့ရတယ်နော်ဒီလိုဒီနှစ်ရဒီနှစ်ဦးမှာစဉ်းစားတဲ့အခါမှာတဦးကတော့ကျွန်တော်သိတဲ့အတိုင်းပဲနော်ပိုလူကိုအပြစ်တင်ဒီလူကိုအပြစ်တင်ဒါကတော့နင့်ကြောင့်နော်ဒါကတော့သူ့ကြောင့်ဒါကတော့ဒီလူကြောင့်ဖြစ်သွားတာပါပေါ့နော်သူ့ကြောင့်ကိုအပြစ်မပါဘူးဒါနဲ့သူကနော်ဒါတုတ်ပြန်မှုပေါ့ဒုတိယလူကတော့အစီပဲနော်မိမိပဲနော်ဒါပဲဖျားနေသူတက်ရှင်နေဆိုတာကိုဒီနေ့ကျွန်တော်တွေ့ရတယ်ဒီလိုတက်ရှင်တဲ့အခါမှာနော်ပထမလူနဲ့ဒုတိယလူကအောင်မြင်တဲ့လမ်းဒုတိယလူကတော့အောင်မြင်ခြင်းကိုရရှိသွားတယ်ဆိုတော့ဒါကျွန်တော်တို့ပြောင်းအောင်ဖြစ်ပါတယ်ဒုတိယလူကတော့အဖြေနှစ်ခုဒါရရှိပါတယ်เนาะဒုတိယလူကတော့ဖြည့်ရှင်းတဲ့အခါမှာเนาะဘုရားသခင်စီကအဖြေနှစ်မျိုးကိုရရှိတယ်เนาะဘယ်လိုမျိုးဖြည့်နှစ်မျိုးရလဲဆိုတဲ့အခါမှာเนาะပထမတစ်မျိုးကတော့เนาะဒါဒုက္ခဆင်းရဲခြင်းเนาะယနေ့သူကြုံတွေ့ရတဲ့အရာကိုခံနိုင်ရည်ဆွမ်းပေါ့เนาะခံနိုင်ရည်ခွန်အားကိုဘုရားသခင်ကပေးတယ်တဲ့เนาะသူကြုံရတဲ့အရာကိုသူခံနိုင်ရည်ဆွမ်းအားနဲ့သူဖြတ်တန်းနိုင်တယ်ဆိုတဲ့အချက်ကို
ဖျားသခင်ပြင်ဆင်ပေးတယ်နောက်တစ်ချက်ကတော့เนาะဒီဒုက္ခခက်ခဲမှုကြားတွေကနေပြီးတော့ကျော်လွှားเนาะကျော်လွှားနိုင်အောင်ဒါဖျားသခင်ကကူမပေးတယ်ဆိုတာလည်းကျွန်တော်တို့ပြရတာဖြစ်ပါတယ်ယနေ့ကျွန်တော်တို့သက်တာမှာလည်းကျွန်တော်တို့ခက်ခဲတွေဒုက္ခတွေကြုံတဲ့အခါမှာတစ်ခါလေကျတော့ကျွန်တော်တို့ကเนาะဒါဆူတောင်းနေဒါပေမဲ့ကျွန်တော်တို့ဆူတောင်းတာနဲ့ဆူတောင်းချက်နဲ့ကဖျားသခင်ကကျွန်တော်တို့ကိုအပြေပေးခြင်းကเนาะတူစီမတူပါလိမ့်မယ်ဒါပေမဲ့တစ်ခါကျကျွန်တော်တို့ခံနိုင်ရင်ပေါ့เนาะဒီခက်ခဲချာမှာခံနိုင်ရင်ခွန်အားပေးတဲ့အခါလေးเนาะကောင်းမွန်စွာဖြင့်နားလေတက်ဖို့တခါတကြလည်းဒီเนาะကခဲချင်းတွေကိုကျွန်တော်ကြော်လွှားနိုင်ဖို့เนาะဒါပျောက်ကင်းသွားတယ်เนาะဖျားသခင်လည်းပြင်ဆင်ပေးတတ်တယ်ဆိုတာလေးလည်းမမေ့ပါနဲ့မိတ်ဆွေเนาะယနေ့ကျွန်တော်တို့ဖျားသခင်ကကျွန်တော်တို့ကိုအပြေမျိုးစုံပေးတတ်တယ်เนาะကျွန်တော်တို့ရဲ့ဒါလေးကိုကျွန်တော်တို့ပြန်လည်ပြီးသတိထားရှောက်လန်းဖို့အရေးကြီးပါတယ်เนาะနောက်တတိယအချက်အနေနဲ့ကတော့เนาะအချိန်တိုင်းနေရာတိုင်းမှာတဲ့ဖျားသခင်ကိုကျေးဇူးတင်ပါတယ်เนาะဒါကတော့အများတိုင်းပဲကျွန်တော်တို့ဒါအများတိုင်းပဲသတိထားဖို့ဖြစ်ပါတယ်အချိန်တိုင်းရရာတိုင်းမှာကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်လူကြီးသူခရိယံတယောက်အနေနဲ့ပေါ့เนาะကျွန်တော်တို့မချီးမွမ်းနိုင်ဘူးဆိုလို့ရှင်လည်းသတိထားဖို့ပေါ့เนาะသတိချက်ဖို့အရေးကြီးပါတယ်ယနေ့ကျွန်တော်ဂျုံဆုံနေရတဲ့ဘဝအခွင့်เนาะအခိုက်အတန့်တွေမှာဖျားသခင်အတူပါရှိရယ်မမေ့ပါနဲ့မိတ်ဆွေเนาะတစ်ခါလေကျတော့ကျွန်တော်ဒုက္ခတွေရောက်တဲ့ခါမှာဖျားကိုမိတ်တက်ပါတယ်เนาะဒါနဲ့ပဲအော်ခက်ခဲနေလေဖျားငါဘေးနားမှာရှိပါလားเนาะဒုက္ခရောက်နေလေဖျားငါဘေးနားမှာရှိပါလားဆိုတဲ့အတွေးလေးကိုဒါခေါင်းထဲမှာကျွန်တော်နေနဲ့တွေးစီခြင်းပါတယ်မိတ်ဆွေเนาะကြံစီခြင်းပါတယ်ဒီအရာလေးကိုเนาะယနေ့တကယ်တကယ်ခက်ခဲပြီဆိုလို့ရှိရင်အော်ဖျားငါဘေးနားမှာရှိတယ်ဆိုရင်စကားတေးတခွန်းနဲ့ဒါခွန်အားယူလိုက်ပါမိတ်ဆွေခွန်အားယူလိုက်ပါเนาะခွန်အားယူလိုက်ပါယနေ့ဖျားသခင်အမှုတစ်ကိုပြုပါလိမ့်မယ်ပြုပါလိမ့်မယ်เนาะဒီနေ့ကျွန်တော်တို့မခံမရနိုင်တဲ့ခံစားချက်ရှိကောင်းရှိနိုင်ပါတယ်เนาะကျွန်တော်မကြုံဘူးတဲ့အတွေ့အကြုံတစ်တည်းနဲ့ရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့เนาะဒီလိုအကြုံလိုက်ပြီဆိုတာနဲ့အော်ငါဘေးနားမှာဖျားရှိတယ်ဒုက္ခရောက်တဲ့အချိန်မှာဘေးနားမှာရှိနေဆိုတာကျန်းစာတွေရှိတယ်เนาะတခြင်းတွေရှိတယ်တတိယလိုက်ပါမိတ်ဆွေเนาะဒါကငါဘဝအတ္တမှာကြောက်နေပြီပဲဒါကျွန်တော်တို့ဝန်ခံလိုက်မယ်ဆိုရင်တော့ကျွန်တော်တို့ကဘဝမှာဖျားသခင်ကအမှုစပြုပါလိမ့်မယ်ဒီနေ့ဒီညမှာเนาะလူ၄ယောက်လူ၄ယောက်အကြောင်းနဲ့ကျွန်တော်အနေငယ်ဖော်ပြပြစီเนาะအချိန်တိုင်းနေရာတိုင်းမှာဘုရားသခင်ကိုကျေးဇူးတင်တတ်တဲ့ကျေးဇူးတင်ပါဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့เนาะလူ၄ယောက်ပေါ့เนาะဒါပုံကို၄ယောက်ရဲ့သူတို့ရဲ့အမြင်လေးတွေကိုကျွန်တော်နေနေဒါအနေငယ်ဖော်ပြလိုက်ရယ်เนาะပထမလူတစ်ယောက်ကတဲ့เนาะခက်ခဲရောက်တဲ့အခါမှာကျေးဇူးတော်ကိုမချီးမွမ်းဘူးတဲ့เนาะခက်ခဲရောက်တဲ့အခါမှာကျေးဇူးတော်ကိုမချီးမွမ်းဘူးတဲ့အောင်မြင်ခြင်းရောက်တဲ့အခါမှာတော့ကျေးဇူးတော်ချီးမွမ်းတယ်เนาะဒါကပထမလူเนาะအခက်ခဲရောက်တဲ့အခါမှာကျေးဇူးတော်ကမချီးမွမ်းဘူးဘုရားကိုမေ့သွားတယ်။နောက်အောင်မြင်တဲ့ခါတော့ဘုရားကိုတော့ချီးမွမ်းတယ်။ဒါကပထမလူပေါ့နော်။ဒါကျွန်တော်တို့လည်းဖြစ်ကောင်းဖြစ်တတ်တာပေါ့နော်။ဒါကတော့ခက်ခဲတဲ့အချိန်မှာဘုရားကိုမေ့ဒုတိယလူကတော့ခက်ခဲရောက်တဲ့အခါမှာကျေးဇူးတော်မချီးမွမ်းဘူးနော်။ခက်ခဲရောက်တဲ့အခါမှာလည်းကျေးဇူးတော်မချီးမွမ်းဘူး။နောက်အောင်မြင်လို့ရှိရင်လည်းဘုရားကိုမေ့တယ်နော်။ဒါဒီလိုလေကျွန်တော်တို့ဘုရားမှာကြုံတွေ့ဘူးပါလေ။ကျွန်တော်လည်းဒါကြော်ဖြတ်ခဲ့ဘူးပါလေနော်။ကျွန်တော်တို့လုံခဲ့တဲ့နော်ဘုရားကိုမသိတဲ့အချိန်တုန်းကပေါ့နော်။ခက်ခဲတဲ့ခါကျတော့ဘုရားကိုလည်းကျေးဇူးတော်မချီးမွမ်းနိုင်ဘူးเนาะဘုရားကိုမတည်ဘူးပေါ့ဗျာတအောင်မြင်တဲ့ခါမှာလည်းဘုရားကိုမေ့တယ်เนาะတကယ်အောင်မြင်တဲ့ခါကျတော့เนาะဘုရားနဲ့မဖြတ်သန်းတော့ဘူးတငယ်ချင်းရောင်းရင်းတွေနဲ့เนาะမိတ်ဆွေတွေနဲ့เนาะကျွန်တော်တို့ဖြတ်သန်းတယ်ဒါဒုတိယလူတတိယလူကျတော့ခက်ခဲရောက်တဲ့ခါမှာကျေးဇူးတော်မချီးမွမ်းဘူးအောင်မြင်တဲ့ခါကျတော့လည်းညီးသွားတယ်တဲ့เนาะဒီလိုလူလည်းကျွန်တော်တို့ဒါရှိဖို့ပါတယ်เนาะအောင်မြင်တဲ့ခါကျတော့လည်းအောင်ကျွန်တော်တို့အလုပ်တွေရှုပ်ပြီเนาะပတ်စံတွေရတဲ့ခါလည်းအော်ပတ်စံတွေရတဲ့ခါကျလည်းเนาะဒါချိပါတယ်များစွာကျွန်တော်တို့ဘဝအတ္တမှာလည်းနော်ကျွန်တော်တို့ဒါဖြတ်သန်းခဲ့ပူပါပါဘွားတွေပါလေအောင်မြင်တဲ့ခါလဲအလုပ်ချုပ်တဲ့ခါကျဟောအလုပ်ချုပ်ပြီးအောင်မြင်ရကောင်းမလားဘောနော်အလုပ်ချုပ်တဲ့ခါမှာလေအော်အလုပ်တွေရှုပ်လိုက်တာဒါမှအမှန်အောင်မြင်နေတာကျေးဇူးတော်မချီးမွမ်းမိညီးသွားနေတာဘောနော်ဒီလိုလက်ရှိပါတယ်ချို့ရတယ်ကျမ်းပါတယ်ကျမ်းပါတဲ့ခါမှာအဆင်ပြေတဲ့ခါမှာနော်သားသမီးတွေအများကြီးရတယ်မင်းတို့ညီးသွားနေတာပဲဆက်တဲ့ဖြစ်ခါကျတယ်အမျိုးမျိုးပေါ့နော်ကျွန်တော်ညီးသွားခြင်းမတူပါဘူးဒါတတိယလူပေါ့စောဒလူကတော့ခက်ခဲရောက်တဲ့ခါမှာလဲကျေးဇူးတော်ချီးမွမ်းနေအောင်မြင်တဲ့ခါမှာလဲကျေးဇူးတော်ချီးမွမ်းနေဒါကတော့ကျွန်တော်တို့ခရိယံအတက်တာပေါ့နော်ဖခင်သခင်အလိုရှိသောဒူဂျီတူစစ်နော်ခရိယံစစ်တွေရဲ့အတက်တာဖြစ်တယ်ဆိုတဲ့နေ့ဒါရင့်ကျက်သောခရိယံရဲ့အတက်တာလည်းဖြစ်တယ်ဆိုတော့မမေ့ပါနဲ့မိတ်ဆွေနော်ကျွန်တော်တက်တာမှာဖခင်နဲ့ဒီဘယ်လောက်ရှိရဲ့နော်ဖခင်နော်ကျွန်တော်တို့ဘယ်လောက်နဲ့ယုံကြည်ခြင်းအားကြီးရဲ့ဆိုတော့ကျွန်တော်ဖော်ပြနေဖို့ထက်ယနေ့ဒီလူလေးဦးရဲ့ဒါပြုမှုပုံကိုကျွန်တော်ဆင်ခြင်တဲ့အခါမှာကျွန်တော်တို့ဘယ်နေရာမှာပါလဲဒီနေ့ကျွန်တော်ဒုက္ခရောက်တဲ့ခက်ခဲတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းနိုင်လားချီးမွမ်းနိုင်တယ်အောင်မြင်တဲ့ခါမှာလည်းကျေးဇူးတော်ချီးမွမ်းပြီးဖြတ်သန်းလားချီးမွမ်းတော်ချီးမွမ်းနိုင်တယ်ဆိုတော့ဒါတော့ကျွန်တော်တို့ယုံကြည်စိတ်ချရတယ်เนาะဘုရားသခင်အလိုရှိသောခရိယံယုံကြည်သူခရိယံတယောက်ဖြစ်နေပြီဆိုတာကိုမိမိကိုယ်ကိုမိမိကเนาะတတ်မှတ်လိုက်ပါเนาะမိမိကိုယ်ကိုမိမိလဲဒါเนาะဘုရားသခင်ရဲ့ကျေးဇူးတော်ကိုခံစားရတယ်ဆိုတာတတ်မှတ်လိုက်ပါเนาะဒါလေးပေါ့
ဝင်ငါလိုချင်းဖြစ်ပါတယ်အထူးသဖြင့်ယနေ့ကျွန်တော်တို့ကခက်ခဲတဲ့အခါမှာတော့ကျေးဇူးတော်ချီးမွမ်းဖို့ကတော့မလွယ်ပါဘူးเนาะခက်ခဲတဲ့အခါမှာတကယ်မလွယ်ပါဘူးဒုက္ခတွေရောက်တဲ့အခါမှာကျွန်တော်ဖះကိုမေးတယ်ဖះကိုတချို့အပြစ်တင်တယ်เนาะဖះဘာကြောင့်ဒီလိုတွေ့ကြုံခွင့်ပေးရတာလဲဘာကြောင့်ကျွန်တော်ဒီလိုခက်ခဲတဲ့အခွင့်ကိုဖះသခင်ပြင်ဆင်ပေးရတာလဲဖះကကျွန်တော်မကြည့်တော့ဘူးလားစသဖြင့်ကျွန်တော်ညီးတွားတတ်ပါတယ်เนาะကျေးဇူးတော်ချီးမွမ်းဖို့ကတော့ခက်ခဲပါလိမ့်မယ်ဒါပေမဲ့ယနေ့ကျွန်တော်တို့ level တစ်ခုရောက်သွားပြီเนาะဖះနဲ့အတူကျွန်တော်တို့ပွင့်ဖက်တတ်လာပြီဖះကိုကျွန်တော်တို့ယဟန်ယုံကြည်ကိုးစားတတ်လာပြီရင့်ကျက်တဲ့ခရိယန်တစ်ယောက်ဖြစ်လာပြီဆိုလို့ရှိရင်တော့ယနေ့ကျွန်တော်တို့ရောက်ရှိတဲ့အခက်ခဲတွေမှာလည်းเนาะဒါဖះသခင်တတ်နိုင်ပါလေ။ဟောငါလည်းမလုပ်နိုင်တော့ဘူး။မိမိလည်းမလုပ်နိုင်တော့ဖះသခင်လုပ်ပါလိမ့်မယ်။ဖះကျေးဇူးတင်တယ်ဖះဖះသခင်ထံအနံတက်လာပြီဆိုတော့မိတ်ဆွေတင်ဟာဖះနှစ်သက်တော့ယုံကြည်သူခရိယန်တယောက်ဖြစ်နေပြီဆိုတော့ဒီကျွန်တော်ဒါဂုဏ်ယူဖို့ဖြစ်ပါတော့။ဒါအောင်မြင်တဲ့ခါမှာလည်းချီးမွမ်းဖို့ပေါ့နော်။ယနေ့ကျွန်တော်ယုံကြည်သူတွေအောင်မြင်တဲ့ခါမှာလမ်းလွဲတဲ့လူတွေအများကြီးပါနော်မလုပ်တဲ့နဲ့မလုပ်အပ်တဲ့အရာတွေလုပ်တယ်နော်။ယုံကြည်သူတွေနဲ့ကျွန်တော်တို့မိတ်ဖွဲ့တယ်အောင်မြင်မှုကိုခံတယ်နော်။အကုန်ယူဝင်ကြွားတယ်ဒီလိုလုပ်မဲ့အစားရင်းကျွန်တော်ဖျားနဲ့ဖြတ်တမ်းမယ်ဖျားအလိုတော်ရှိတဲ့တတ်တာပါလေเนาะကျွန်တော်တို့ရှေ့မှာတွေ့နေရတယ်เนาะဒုက္ခရောက်တဲ့သူတွေเนาะဆင်းရဲတဲ့သူတွေကိုကျွန်တော်တို့ဝေငှမယ်เนาะသူတို့တွေကိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းတဲ့အခါမှာသူတို့တွေကိုကျွန်တော်တို့เนาะတတ်နိုင်တဲ့ဘက်ကနေပြီးတော့ဒါကူညီမယ်မားစားမယ်เนาะကျွန်တော်ဖျားเจ้าမှာလည်းအလူငွေထည့်မယ်စသဖြင့်ပေါ့ကျွန်တော်တို့ပေးတင်ပေးထိုက်တဲ့လူတွေကိုကျွန်တော်တို့ပေးမယ်ကူညီတဲ့ကူညီထားတဲ့လူတွေကူညီမယ်ဒါဒီလိုတွေလုပ်ပြီးတော့ကျေးဇူးတော်ချီးမွမ်းမယ်ဆိုလို့ကျွန်တော်ယနေ့ကျွန်တော်တို့အတိုင်းထက်တော့ဘုရားသခင်နှစ်သက်သောယုံကြည်သူစစ်တယောက်ဖြစ်တယ်เนาะဘုရားသခင်အလိုတော်ရှိသောအတ္တလည်းဖြစ်တယ်ဆိုတာလေးကိုဒါကျွန်တော်အနေနဲ့ဒါနောက်ဆုံးဒါခွန်အားပေးလို့ခြင်းဖြစ်ပါတယ်မိတ်ဆွေเนาะယနေ့ကျွန်တော်တို့တောကမှာအသက်ရှင်တဲ့အခါမှာเนาะအတိတ်ပဲရှိတဲ့နေ့ရက်တွေကောင်းမွန်စွာပြီးကျွန်တော်တို့လုံဆောင်နိုင်ခဲ့တယ်လို့အတိတ်ပဲမဲ့နေ့ရက်တွေလည်းကျွန်တော်ဖြစ်တန်းခဲ့တဲ့နေ့ရက်တွေမနှဲပါဘူးဒါပြဿနာမရှိဘူးဒါပေမဲ့အခုနောက်နေ့ကစပြီဒါမဲ့နေ့ရက်ကစပြီเนาะနှစ်သစ်ကစပြီကျွန်တော်တို့အတိတ်ပဲရှိတဲ့နေ့ရက်တွေတန်ဖိုးရှိတဲ့နေ့ရက်တွေကိုတရပီးတရဖြတ်သန်းနိုင်ဖို့ရဖျားသခင်ကကျွန်တော်တို့เนาะအတူတကွရှောက်လန်းပြီးတော့ကျွန်တော်တို့ဘဝတွေကိုဒါတက်ရှင်ကြဖို့ဒါအရေးကြီးတယ်เนาะယနေ့ကျွန်တော်တို့လုံနိုင်တာမရှိတော့ဘူးမတွေးပါနဲ့တချို့ကအသက်ကြီးပြီငါ့မှာစီးပွားရေးလည်းမရှိတော့ဘူးเนาะပင်စင်စားငါ့မှာငွေကြေးလည်းမရှိတော့ဘူးအသားသမီးလှုပ်ရှားထိုင်စားနေတယ်စသဖြင့်တချို့ကလည်းပြေကောင်းသွင်းနိုင်ပါတယ်ဒါမဟုတ်သေးဘူးတော့မိတ်ဆွေတင့်ပါယနေ့ဖျားသခင်ပြင်ဆင်ပေးထားတဲ့အဖို့အရာဖျားသခင်ပြင်ဆင်ပေးထားတဲ့ဖခင်အရာဖြစ်တယ်เนาะမိတ်ဆွေဒါတင်ကယနေ့လှုပ်ဆောင်နေတဲ့အရာကပါလဲတာသမီတွေကိုဆုတောင်းပေးမယ်ကောင်းချီးပေးမယ်เนาะယနေ့တာသမီတွေကိုအတွက်ယနေ့ကျွန်တော်အသင်းတော်အတွက်เนาะတင့်ရဲ့ယနေ့เนาะဒါတန်ဖိုးရှိလာတော့တင့်ရဲ့အသက်60ကျော်တင့်ရဲ့အသက်80ကျော်တင့်ရဲ့အသက်80ကျော်အရွယ်တွေကယနေ့အတွေ့အကြုံများစွာနဲ့ဘဝမှာယနေ့ဖျားသခင်ပြင်ဆင်ပေးတဲ့အတွေ့အကြုံတွေနဲ့ယနေ့ပြန်လည်ပြီးတော့သာသမီမြင့်မြင့်တွေเนาะကျွန်တော်ယနေ့ကျွန်တော်အသေးသူအသင်းသားတွေကိုပြန်လည်ပြီးကောင်းချီးပေးဖို့เนาะဆုတောင်းပေးဖို့เนาะကျွန်တော်တို့เนาะလမ်းညွန်ပေးဖို့เนาะဖျားသခင်ကပြင်ဆင်ပေးတဲ့เนาะဒါအခွင့်အရေးမှာပေါ့เนาะဖျားသခင်ကျွန်တော်ပြင်ဆင်ပေးတဲ့နေရာတွေမှာအကောင်းဆုံးဖြင့်လမ်းညွန်ပြသခြင်းကောင်းချီးပေးခြင်းအဖြစ်အသက်ရှင်ဖို့ဖြစ်တယ်ဆိုတာလေးလည်းကျွန်တော်နေတဲ့ဒါနောက်ဆုံးပေါ်ပြလို့ခြင်းဖြစ်ပါတယ်ယနေ့ကျွန်တော်တို့ရဲ့เนาะနာမည်နေ့ရက်တွေမှာတန်ဖိုးရှိသောနေ့ရက်တွေနဲ့ပြန်လည်ပြီးတော့အသက်ရှင်နိုင်ကြပါစေလို့ကျွန်တော်နေနဲ့ဆုတောင်းမေတ္တာပို့တာရင်ယနေ့ကြားနာသူယုံကြည်သူမိတ်ဆွေများအပေါင်းဖျားသခင်ထံမှလာသောကောင်းကြီးမင်္ဂလာညီတက်ခြင်းပျော်ရွှင်ဝမ်းမြောက်ခြင်းများရရှိပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်နေနဲ့ဆုတောင်းမေတ္တာပို့တာပါတယ်အားလုံးပေါ်ဖျားသခင်ကောင်းကြီးပေးပါစေ